အားလုံးပဲမင်္ဂလာပါခင်ဗျာခုတစ်ခေါက်ကျွန်တော် channel ကနေတင်ဆက်ပေးသွားမယ့်ပုံမြင်လေးကတော့ဇန်ညမင်းသိတ္တိရေးပြီးတော့ပကြီးစရာအောင်ချောင်းဖျာသေးုပ်ပေါ်လာတဲ့အာဇာနည်မင်းနဲ့ဗရမ ्या ဦးရှောင်းဆိုတဲ့ပုံမြင်လေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကာသီတိုင်းပြည်ရဲ့အရှင်သခင်ဖြစ်တဲ့ပြမရမင်းကြီးဟာအတိုင်းတိုင်းပြည်ပြည်မှာရှိတဲ့မင်းနေရဲ့ဗဆက်ပြားမှာဘုံနဂိုအာရာနဲ့စီးစင်ကြွေးဝမှုကတဖွားဖွားပြောရတော့တဲ့အထိပြည့်စုံတဲ့မင်းတစ်ပါးဖြစ်ပါတယ်ပြမရမင်းရဲ့စီးစင်အဲ့လောက်တော့များတာအမှန်တကယ်ဟုတ်ရဲ့လားဗျာကျုပ်တို့ခုနှစ်ပြည်အောင်မင်းနေပေါင်းတော့တော့မမိဘူးဆိုပဲပြမရမင်းကြီးပိုင်ဆိုင်တဲ့စီးစင်ချမ်းသာတွေကဘလို့မှမရေမတွက်နိုင်အောင်လွန်စွာများပြားလာတဲ့အတွက်ကြောင့်ဖြစ်ပါတယ်အဲ့လောက်တောင်ပဲလားကျုပ်တောင်သူ့ပိုင်ဆိုင်မှုတွေကိုလောဘတက်လာပြီအဆွေတော်ကလေးဗျာကျုပ်လည်းသူ့စီးစင်တွေကိုသိမ့်လို့ချင်တာပေါ့ကျုပ်တို့တောင်ဒီလိုဖြစ်နေကြံတဲ့အဆွေတော်တွေလည်းမတ်မောကြမှာပဲသိကြတာပေါ့ဗျာဘေးတွင်မင်းနေစရာတော့မလိုဘူးဒါဆိုရင်ကာသီတိုင်းကိုကျုပ်တို့စစ်ချီသိမ့်ပိုက်မယ်ဆိုရင်အဲ့ဒီစီးစင်တွေကိုကျုပ်တို့ရမှာပေါ့ဒါကအဆွေတော့အထင်လေဗျာအဲ့လောက်တော့လွယ်နေကျုပ်ကိုယ်တိုင်သွားတိုက်တာကြားပေါ့ဟာဒါဆိုရင်ဘာတွေများခက်ခဲရှိနေလို့လဲခက်တာပေါ့ဗျာအဲ့လိုခက်ခဲနေလို့လဲဒီနေ့ဒီချိန်အထိပြမရက်မင်းကြီးကိုရှင်းနိုင်မဲ့သူမပေါ်တာပေါ့ကျွန်တော်သိအောင်လဲရှင်းပြပါဦးဗျာဒီလိုရှိရဲ့ဆွေတော်ရဲ့ပြမရက်မင်းရဲ့အတိုင်းအမြီကိုသိမ်းပြီးသူ့ရဲ့စီးစိမ်တွေကိုရဖို့ခုနှစ်ပြည်အောင်မင်းနေတယောက်တစ်မျိုးစီကြံစီဘူးတယ်ဒါပေမဲ့မအောင်မြင်ခဲ့ဘူးဘာကြောင့်လဲဆိုတော့ပြမရမင်းစီမှာရှိနေတဲ့သူရဲကောင်းတွေကဒီစပူတစ်ခွဲမှာရှာမှရှာပဲဘလို့ဖြစ်လို့လဲဗျသူတို့ရဲ့လှုပ်ရှားတိုက်ခိုက်မှုတွေကတာမန်လူတွေနဲ့မတူပဲတကူးရှင်တွေကတိုက်နေသလိုပဲအိုးမယုံနိုင်စရာပါပဲလားဟုတ်တယ်မယုံကျင်စရာပဲဒါပေမဲ့တကယ်ဖြစ်နေတော့ဘယ်သူမှမအောင်မြင်ပဲတက်ခေါက်ပြန်သွားခဲ့ရတာကြီးပဲလေဒါကြောင့်လဲကျုပ်ဒီလိုပဲငြိမ်နေရတာပေါ့ဒါဆိုရင်ကျွန်တော်အသင်ကိုအကြံဉာဏ်တစ်ခုပေးမယ်ဆိုရင်ရောအဲပြောစမ်းပါဦးဗျဘလို့အကြံလဲဒီလိုလေဗျာပြမရက်မင်းကိုတယောက်ချင်းသွားမတိုက်ပဲခုနှစ်ပြည်ရောက်မင်းနဲ့အကုန်စုစည်းပြီးသွားတိုက်မယ်ဆိုရင်ရောအောင်မြင်နိုင်ဘူးလားအေးအဲ့လိုဆိုရင်တော့ဖြစ်နိုင်မယ်ထင်တယ်ဖြစ်နိုင်တာမဟုတ်ဘူးမလုပ်နဲ့ဖြစ်ကိုဖြစ်မှာသေးကြတယ်ကဲဗျာဒါဆိုရင်အဆွေတော်ပေးတဲ့ကြံကိုအကောင့်ထဲပို့ကြတာပေါ့မင်းဘာကသူတို့ကြံစီထားတဲ့အတိုင်းကြံတဲ့မင်းကားဘာကိုအမြန်ဆုံးဆက်သွယ်ကြပါတော့တယ်အဲ့ဒီနောက်မှာတော့မင်းခုနှစ်ပါးတို့စူးစီးမိကြတဲ့အတွက်ကြောင့်ကာတိတိုင်းကိုသိမ့်ပိုက်ဖို့ရည်ဆွေးနွေးကြပါတော့တယ်အာယုံချင်းလို့လင်းရောက်ပြီတညတာလုံးအိပ်ပျော်နေခဲ့တဲ့ကာတိတိုင်းကြီးကလည်းပြန်လည်သက်ဝင်လှုပ်ရှားလာပါတော့တယ်ဟဲ့ဟေးဖုံမကြည့်စမ်းဘာဒီလဲဟာဖုံလုံးတွေတလေးလေးနဲ့ဟုတ်ပါရဲ့ဘာဖြစ်တာပါလဲကာတိတိုင်းရဲ့မြို့ရိုးပေါ်မှာစောက်ကြက်နေတဲ့စောက်တွေကဟိုးဝေးကြီးစီမှာရှိတဲ့ဖုံလုံးတွေကိုမြင်ပြီးတော့ပြောနေကြခြင်းပဲဖြစ်ပါတယ်။ထင်းသာမြင်သားတဲ့ကွာဝေးကိုရောက်လာတဲ့ခါမှာတော့ဟာတာစစ်တကြီးချီလာတာပဲ။ဟင်းဟုတ်ပါရဲ့အမလေးလေးနဲနဲ့တကြီးမဟုတ်ပါလား။မင်းကြီးစီကိုတရင်မြန်ပို့မှဖြစ်မယ်။ဟုတ်တယ်ဟုတ်တယ်အမြန်သွားဟေးအမြန်သွားအမြန်သွားစောင့်မင်းကြီးလေမင်းကြီးစီအောင်ရှေ့တော်မောင်ကိုအပြေးရောက်ခဲ့ရပါတော့တယ်ဟဲ့မောင်မင်းဘာဖြစ်တာတော့ကွယ်မှန်လားပါဗျာကျွန်တော်မျိုးတို့တိုင်းပြည်ရှေ့အောင်အလွန်ကြီးမားများပြားလာတဲ့စစ်တပ်ကြီးတခုခြေတက်လာနေကြောင်းပါဗျာအလိုအဘယ်ရေးကြောင်မရပါလဲပြမရမင်းကြီးကရေးရွေးနဲ့ထိုင်ရမထားလိုက်တဲ့ချိန်မှာမင်းချင်းတယောက်ကရေးကြီးတုတ်ပြာနဲ့
ပြေးဝင်လာပြန်ပါတယ်။ခဏပြီးရောင်မင်းပေါင်းကစာကျော်နာရီပါလိုက်ပါတယ်ဗျာ။ဘာတော့ဟဲ့အမကြီးဖက်ကြည့်စမ်းပါအောင်ကွယ်။ပြမရမင်းကြီးရဲ့ခိုင်းစေချက်ကြောင့်ပညာရှိမကြီးကစာကျော်နာကိုဖွင့်ပတ်လိုက်ပါတယ်။အသင်မင်းကြီးအသင်ကကျွန်တို့ခဏပြီးရောင်မင်းနေရာအသင်ရဲ့တိုင်းပြည်ကိုအပ်မလား။ဒါမှမဟုတ်ရင်ကျွန်တော်တို့ ਨੇ စစ်ဖက်ပြိုင်မလားခြိုက်ရာတစ်ခုကိုအတင်ရွေးချယ်ပါခွနပြီအောင်မင်းများစာကျွန်တော်ចောင်းကိုနားထောင်ပြီးရနဲ့မင်းကြီးစိတ်ညစ်သွားရပါတယ်အဲကိုတိုင်းပြည် ਨੇ ကိုတော့အေးစစ်မနေရဘူးအနောက်ရှက်ကပေါ်လာပြန်ပါခေါ်လာကွယ်ရှံဖက်လာတဲ့နိုင်ငံတွေကခါတိုင်းလိုတနိုင်ငံနဲ့အည်အတွက်ပါဝင်ကျင်တစ်ခုလုံးဝနေလာတာမဟုတ်ပါဘဲနဲ့ခွနပြီတော်လုံးကတစ်လုံးတစ်စီးတည်းခြေတက်လာကြခြင်းဖြစ်ပါတယ်။သူတို့တွေအနစ်နဲ့အလားလားကြံစီပြီးမရခဲ့တဲ့သူ့ရဲ့စည်းစိမ်ကြီးကိုအတုံးတစ်ဖက်စီပေးရရညီတူမျှတူဝေပုံချယူကြတော့မြင်ထင်ပါတယ်။သူတို့တက်တော်တွေအားလုံးဘာယာရတီမြို့တော်ကြီးကိုဝိုင်းအောင်ပိတ်ဆို့ထားလိုက်ပြီးမှမင်းကြီးသိလိုက်ရပါပြီ။တိုင်းပြည်ကိုအမလားစစ်ကိုဖတ်ပြိုင်မလားဟုတ်တယ်ကြိုက်ရာကိုရွေးအသက်မသေးခြင်းအမြန်ဆုံးအညံ့ခံမြို့တော်တွင်မှာတော့ဘရင်နှင့်စစ်တီတော်တွေအကြံရခတ်နေစင်ပါပဲမြို့တော်ပဝင်းကျင်မှာအတန်တွေကတော့ညံတီထက်ညံပြီးလာနေကြပါပြီစုညံတန်တို့နဲ့အတူဒလက်ကျန်းဝင်တိုက်တော့မယ့်အခြေအနေတို့ပေါ်လာပါတယ်အဲခက်ပြီပဲလုံးလုံးကြမလဲမကြီးကိုဒီကြီးကရှင်လေးเสียပါပဲဗျာတကယ့်ကိုဘေးကျန်နေချက်ဆိုတော့ပွဲတန်းကြော်ကိုပဲတာဝန်ပေးတာအင့်တော်မင်းလို့ထင်ပါတယ်ဗျာအေးငါကိုတော်လေးစဉ်းစားမိတာသူ့ကိုပါပဲဒါကြောင့်အမြန်ဆုံးငါရှိတော်ကိုခေါ်ဆောင်လာခဲ့ကြပြီတော့ခေါ်ဆောင်เสียမလို့တော့ပါဘူးရှင်မင်းကြီးကျွန်တော်မျိုးရောက်ရှိလာခဲ့ပါပြီ။အတန်နဲ့တူဖြက်ကနေအားရောက်လာတဲ့ပွဲတိုင်းကြော်ကိုကြည့်ပြီးမင်းကြီးတယောက်တော့အားရကျင်တဲ့စွာပြုံးမိသွားပါတယ်။ကဲအမောင်အချိန်တွေကတော့စိုးရင်ရတဲ့အချိန်တွေကိုရောက်နေပြီ။ဟိုတုန်းကအောင်မွေးလီလီဆင်နွှဲခဲ့တဲ့အတိုင်းအမှုတော်ကိုခြေပြောင်းအောင်ထမ်းဆောင်ပြီးတော့ဘီရင်မင်းမြတ်မှာတော့အတက်တာတဲ့အဆုံးမှာဒီရေးကိစ္စကြီးတစ်ခုလုံးကိုပွဲတိုင်းကျော်အာဇာနည်သူရေးကောင်းထံအပ်နိုင်ရပါတော့တယ်။ထို့ခါမှာပွဲတိုင်းကျော်ကလည်းခေါင်းကိုမော့ရင်ကိုကောပြီးရဲစိတ်ရဲမဲ့အပြည့်နဲ့ပြန်ပြောပါတယ်။စိတ်ချတော်မူပါရှင်မင်းကြီး။အရှင်မင်းကြီးနဲ့အတွက်တိုင်းပြည်အတွက်သက်စွန့်ကြိုးပမ်းအမှုတော်ထမ်းပါမင်း။သို့ပေမဲ့တိုက်ပွဲမှာအောင်မွေးလလဆင်နိုင်ဖို့ကတော့ဖះကျွန်တော်မျိုးတူတွေစွန့်နိုင်မယ်မဟုတ်ပါဘူးဗျာတိုက်ဖို့တိုက်ဖက်ရဲဘတ်တော်အာဇာနည်တူပါပိုးရဲတောင်းဝင်ပြီးတော်မူပါသူရဲကောင်းရဲ့တောင်းဆိုမှုကြောင့်ပြမရမင်းကြီးကမျက်မှောင်ကျုပ်ကဟဲ့ဒီနိုင်ငံမှာနေတော်ဆုံးမို့လို့တူတွေရွေးချယ်ပြီးတောင်းဝင်ပြီးတာနေနဲ့တူတာဘယ်သူရှိသေးလို့ထည့်ပေးအောင်ပါလဲမှန်လားပါဗျာမနုဿလူသားတွေကတော့ကျွန်တော်မျိုးလောက်တက်ရီခက်ရီတူတဲ့သူမရှိပါဘူးဖေ။ဒါပေမဲ့သူကမနုဿလူသားမဟုတ်ပါဘူးဖေ။အာဇာနည်မင်းဖြစ်ပါတယ်ဖေ။အေးဟုတ်ပြီသားပဲ။ငါကိုယ်တော်စိတ်တွေရောက်ရက်ခတ်နေတော့သူ့ကိုသတိမထားမိဘူး။ကဲမင်းကလည်းလူအာဇာနည်သူကလည်းမင်းအာဇာနည်ဒီကနေ့အဖို့တော့အာဇာနည်နှစ်ဦးရဲ့စွမ်းရည်တက်တီကိုတိကျရမှာပေါ့ကွာခေခေတိုက်ပွဲအတွက်ပြင်ဆင်ကြပြီတော့မှန်လားပါဗျာဗျမရမင်းကြီးရဲ့မိတော်ဆုံးမှာတော့အာဇာနည်သူရဲကောင်းကမြင်းအာဇာနည်ရှိရာကိုရောက်ရှိလာခဲ့ပါတယ်ပြည့်တဲ့မှုတော်အတိုင်းတာဝန်ကိုခြေပြွန်စွာတန်းဆောင်ခဲ့တဲ့အတွက်ကြောင့်အာဇာနည်သူရဲကောင်းကသူရဲကောင်းတို့နဲ့ထထိုက်တန်တဲ့နေထိုင်စားတောက်နေရသလိုပဲမြင်းအာဇာနည်မှာလည်းထိုနည်းတူစွာနေထိုင်ရပါတယ်။ဘီမင်းကြီးချစ်ချီတော်မူတဲ့အတွက်ကြောင့်
明拉就亚多明皮的阿廖说，都女人尼亚古宾，那当阿牛零件比下亚巴人，阿婆仔阿婆仔十块钱呢，都六七台，啥到奈莫着，阿啥比做我嘞，他是亚巴人，木多家要的钱嘛罗，阿对单位他少奈不得，先得里表尼亚巴人，你比着也太稳健嘛，最早在你国家个里个。ที่นี่มุดรถแย่มากูจุดเด่นอาติชินีเก็บไปทั้งจากอาจารย์นี่ตัวเองก็จะจูจอมจะไปอะไรด้านนี้วันนั้นอายาฮิตเต็มบีก้าทุกท่านตัดด้วยด้วยก้องซงพูดที่นี่อะไรมาบ้างล่ะกว่าแต่เงี้ยจีพี่นี่จะจ่ายเลยไม่มาเช่าไว้จะเอาไว้เสียไว้บีบีอากูเลยได้ไว้เหมือนเดิมเช่าไว้ส่งน่ะบีบีรอที่ด้วยเช่นเดินเตล่าบีเลยเก้ผู้บริโภคต้องเงี้ยตุ้ยเขาอ่ะพี่เขาเนี่ยเป็นอาจารย์นิมิงกูเชื่อว่าจะสามีอ่ะวิเศษไปเลยป่ะเลยทุกใครมาโรเฮ้ยป้ายันที่บีริงอ่ะตัดดีจังเลยพี่ไม่ได้มีจีเชนี่เดี๋ยวบีท่าละป้ายันลูกจะไม่เปลี่ยนอะไรเมียก็จะไม่เปลี่ยนเนาะงาลูกอ่ะป้ายันที่กูมีแรงยาเลยไหมตัวอีสานี่เลยคนในบีดาวไม่รู้ก็จะพยายามเทช่วยเจ้าหนี้จ้าบ้าบีเก๋แต่ไม่ขอแต่น้องสานี่บีตั้งเงี้ยจีถ้าสูเล่หน่วยอะไรจ้าระบอตั้งเงี้ยจีเฮ้ยใจจ้าเฮ้ยป้ายันที่บีกูบีแลนพี่เฮ้ยคนในบีดาวไม่รู้ก็จะพยายามเทช่วยเจ้าก็สิจังหูจะเล่นเจ้าชีเดล่าจ้าบ้าเองเช่นทุกูยูดกามาพูดอย่างเด็กเองมาบียูดกาจีพูดตัวอับอายยูดกาพูดนั่นเด็กพี่นั่นเองเลี้ยสีพี่ตะเกียดูมีเสียงอะไรลูกชาวมุกตุยไล่ยาวอะไรฮะเฮ้มีสบู่ทุกแก่ล่าสวาเลพี่เอ็มูสิทธิโรีแต่เอาดอเงี้ยโมบีนี่จ้าบารีน้องมาพี่ยันจะบ้าบีจะบ้าเงี้ยแต่บ้าทุยาน้ากูเดี๋ยวได้ป่าตัวละกูด้วยใจอย่าบานเลยอมลีลีแล้วจะว่าองฮะอารูปีนี่กูแพ้ตัวบีมีอะไรด่าไปรู้ตัวอะไรบ้างเลยเฮ้ยมีอะไรเนี่ยพี่เฮ้ยคนนั้นพี่เราไม่เนี่ยมีอะไรเพื่อวันนี้กาตัวเองเขาเนี่ยอาจารย์มีสิ่งอะไรกูมีอะไรช่วยช้าเลยบ้างเลยไอ้เหลวเนี่ยเช้าเย็นเมียงกูเพิ่งอยู่ได้ใช่ไหมอาจารย์นี่มีจีมีอะไรขึ้นอะไรมาหรือเช่นนั้นแล้วเพิ่งอยู่ได้เช่นตัวมีเช้าบ่ายกูอาจารย์นี่ตัวเองก็แน่นอนไม่เอามาสุยงท้าวเลยไอ้เนี่ยมาเป็นอาจารย์นี่มีจีก็รอตัวตันดีเย่เนี่ยมีเพียงมาเลี้ยจานี่ไปเลยพี่อะไรตั้งเงี้ยจีอาจารย์นี่มีจีตัวเองก็จีก็รอเสมาก่อนยังจีจับเชียร์มาเลยทำไมไม่เลยแต่ยังยานี่เลยเย็บเอาเย็บไปกูเพลียดกันผิวสูบด้วยดอกเราพูดเช่นมีสีเดียวกูคนนั้นบีดาวไม่รู้เรื่องสู้ๆไม่ได้บ้ากูเพียงแต่จะใช้หนีบาดีเลยไม่ชอบบ้าลงกูแล้วไว้ยาสีบีพี่ต่อเลยเป็นทุ่มไม่ได้บ้าจะใช้หนีดีเลยด้วยวิ่งหน้าเรียนดูได้ดีกว่ามาเกี่ยมผิวดีบ้าท่าเจ้าเป็นอาจารย์นี่มีเดียมาเชื่อว่าจะใช่กูสิ่งเดียวช่วยยาบาร์เลยงาสีก็เชื่อว่าจะใช่เนี่ยพามีอะไรอุ้มเลยตั้งเงี้ยจีวิธีน่าเปลี่ยนแต่ขันสานี่ยามาเนี่ยเงี้ยไม่สิ้นพูดอาจารย์นี่มีก็ไม่เลยบาร์เลยแต่พูดก็ไม่บิดเบี้ยวเลยที่เชื่อว่าจะใช่เนี่ยจะช้ามีได้สิ่งกูสิ่งเบี้ยมาบ่ไม่พิบูตั้งเงี้ยจีไม่ช่วยเนี่ยไม่ช่วยเนี่ยทีได้ชีวิตสิทีเชื่อว่าจะสักได้ผีด้วยเสียได้บูชาราลีตั้งเงี้ยจ้ะงาก้าเลยทีเชื่อว่าจะสักจิ๋วมาชุดเชื่อมาคว้าจริงเอาสวยแล้วนี่ลุงมาหอบบ่าวกว่าไม่ปีติเลยได้ไปกูงากูได้ส่งแต่ปีจริงลูกบ้าเก๋งากูตาทูบีรออีลีมีงาเสียได้เช่นนี้สุดเลยอามาตายแบบบุกว่าตัวเองก็งาอาจารย์นิมิงกูท่านนายเอาด้วยพี่มาดูไปเลยดิ
ဒီလိုနဲ့အာဇာနည်မြင့်ကမတ်တပ်ရဲ့နိုင်တဲ့အနေအထားဖြစ်လာပါတယ်။အာဇာနည်မြင့်ကလမ်းလျှောက်ကြည့်တယ်။တရားပြတာစာရသားတော်လေးပဲပြင်းထန်တဲ့စိတ်ကစောင့်နေတဲ့အတွက်ကြောင့်အာဇာနည်မြင့်ကြီးကတိုက်ပွဲဝင်ရန်အတွက်အသင့်ဖြစ်နေပါပြီ။ဖြစ်ပါမလားတငယ်ချင်းရဲ့သွေးတွေထွက်ထားတာလဲနေတာမဟုတ်ဘူး။အာဇာနည်မြင့်ပေါ်တက်စီးရမှာကိုသူရဲကောင်းကစိတ်မကောင်းဖြစ်နေပါတယ်။တခုသေးကြတာကတော့ဒီတိုက်ပွဲမျိုးမှာငါမတပါဘေမင်းမစွန့်နိုင်မှာမဟုတ်ဘူးကဲကြောပေါ်တက်ကွာသွားကြစို့အဲ့ချိန်မှာတော့မြို့ရိုးပြင်ဘက်မှာရှိတဲ့တက်တွေကမြို့ရင်းမှာမြည်သည့်လှူရှားမှုမှာပေါ်မလာတဲ့အတွက်စောင့်ကြည့်နေကြပါတယ်ဒီမှာကြံနေတဲ့တို့ရဲ့ဘရင်ကိုအညံ့ခံဖို့အတွက်စဉ်းစားနေတာဖြစ်မင်းဟုတ်တယ်ကွာကျုပ်တို့မင်းကလေစစ်ပွဲမှာဘရောမမရှုံးခဲ့တဲ့သူပဲသူတို့ဘင်ကိုအမုန်းတင်ပြီးပြောနေကြတော့မှာပဲဟာငါပါသွားပြီကျန်သူတက်တွေကတော့ဘယံမတာဖြစ်သွားရပါတော့တယ်ဒီတိုင်းပြည်ကသူရဲကောင်းတွေကတကိုးရှင်နေလို့ပဲဆိုတာတကယ်မျက်မြင်ကြုံတွေ့ရတာပဲဟုတ်တယ်ဟုတ်တယ်ကျုပ်တို့သာတိုက်မိရင်ကိုကိုကိုအသက်ဘယ်ကထွက်သွားမှန်းတောင်သိလိုက်မှာမဟုတ်ဘူးပြမရမင်းကြီးနဲ့တကွမူးမတ်ဘောပါအပေါင်းတို့ရဲ့အလဲမှာအောင်မွေးရသူရဲကောင်းကဝင်ကြွားစွာနဲ့ရှိနေပါတယ်။သို့တော်လည်းပဲသူ့ရဲ့တိုက်ဖို့တိုက်ဖက်ကတော့သူ့ရဲ့အင်းမှာပြည့်တဲ့မှုတော့ခြေပြမီဖြစ်တဲ့အတွက်ကြောင့်သူ့စိတ်ကလျှော်လိုက်ပြီးသူ့ရဲ့ခန္ဓာကိုယ်ကလည်းပျော့ခွေပြီးနေနေပါပြီ။တိုက်ပွဲတိုင်းကိုအောင်နိုင်ခဲ့တဲ့အာဇာနည်မင်းကြီးကသူ့ရဲ့အင်းမှာဝေဒနာခံစားရင်နောက်ဆုံးချိန်ကိုစောင့်စားနေရပါပြီ တာဝန်ကိုကြေပြွန်ထမ်းရွက်ခဲ့တဲ့အသင်အာဇာနည်မင်းကိုငါကိုယ်တော်ဂုဏ်ပြုပါတယ်နောက်ဆုံးအချိန်မှာမင်းလိုသမားစုကိုငါပေးဖို့အတွက်အရန်အသင့်ရှိနေပါတယ်လူရာစုကိုတောင်းဝေတော်အာဇာနည်မင်းကြီးပြမရမင်းကြီးကအာဇာနည်မင်းရဲ့ဦးခေါင်းကိုညင်သာစွာပုတ်ပေးရင်ပြောပြနေပါတယ်တေလူမျိုးဝါဒဏ်ရာရထားတဲ့အာဇာနည်မင်းကတော့မင်းကြီးကိုကြည်ပါတယ်သူရကုန်ခန်းပြီးအမြင်ဆွာနေနေတဲ့မျက်လုံးထဲမှာတော့ခုနှစ်ပြည်တော်မင်းနေရဲ့ရုပ်ပုံတွေကဝိုးတော်နဲ့ထင်လာပါတယ်ဝိုးတော်မျက်လုံးနေနေပဲအာဇာနည်မင်းကပြမရမင်းကြီးကိုမော်၍ဖူးလိုက်ပါတယ်အာဇာနည်မင်းကသူ့လိုလားဆုံးသောအရာကိုတောင်းလိုက်တယ်ရှင်မင်းကြီးမိုင်းမင်းမိခဲ့ကြတဲ့ခဏပြီအောင်မင်းတွေကိုအသက်ချမ်းသာပြီးတော်မူပါသူတို့ကိုတစ္ဆာကြီးတိုင်းပြီးသူတို့တိုင်းပြီးကိုပြန်လွတ်တော်မူပါဖေဟာဆုတောင်းပြီးမကြခင်ပါပဲအာဇာနည်မင်းကြီးအသက်ကုန်သွားပါတော့တယ်တကယ်ကိုမြင့်မြတ်တဲ့စိတ်နဲ့တိုင်းပြီးကိုကာကွယ်ခဲ့တဲ့အာဇာနည်မင်းကောင်းရမွန်ရာရောက်ပါစေကဲအာဇာနည်မင်းအသင်ဆူတောင်းခဲ့တဲ့အတိုင်းဖြည့်ရမှာပေါ့အဲဒီနောက်မှာတော့မင်းကြီးကခဏပြီးတော့မင်းတွေကိုဖြည့်လို့ပြီးတစ္ဆာရီတောက်စီလိုက်ပါတယ်တောက်ပြီးတဲ့အခါမှာတော့ကဲအသင်တို့တိုင်းပြည်ကိုအေးချမ်းစွာနဲ့ပြန်နိုင်ကြပါပြီထိုအခါမှာတော့ခဏပြီးတော့မင်းတွေကနောင်တအကြီးကျယ်ရကပြင်မတဲ့မင်းကြီးကိုဥညွတ်အယူတည်ပြုကြပါတော့တယ်သဘောထားကြည့်ရဲ့မင်းကြီးကိုကျွန်ုပ်တို့အားလုံးယုံကြည်ပြုပါတယ်ကျွန်တော်တို့ကြောင့်အရှိရဲ့တန်ဖိုးမဖြတ်နိုင်တဲ့မြင့်မြတ်တဲ့အာဇာနည်မင်းကြီးကိုဆုံးရှုံးခဲ့ရတဲ့အတွက်လည်းတောင်းပန်ပါတယ်ကျွန်ုပ်တို့ရဲ့အသက်တခင်အာဇာနည်မင်းကြီးကိုလည်းကျွန်ုပ်တို့အားလုံးကာဝရပြုပါတယ်ကောင်းရာဘုံဘဝရောက်ရှိနိုင်ပါစီခဏပြီးတော့မင်းတို့ကမင်းကြီးနဲ့အာဇာနည်မင်းတို့ကိုအယုဒေပိကာဝရပြုကမိမိတို့ဌာနေကိုပြန်ခဲ့ကြပါတော့တယ်ဒီဇက်ကိုပေါင်းလိုက်တဲ့အခါမှာတော့ပြမရမင်းကြီးကအရှင်အာနန္ဒာဖြစ်ပြီးအာဇာနည်မင်းမှာတော့မြတ်စွာဘုရားပင်ဖြစ်ပါတော့တယ်ဒုတိယပုံမြင်လေးဖြစ်တဲ့ဗဒံများဥရှောင်းဆိုတဲ့ပုံမြင်လေးကိုလည်းဆက်လက်ပြီးနားဆင်ပေးကြပါဦးခင်ဗျာမြတ်စွာဘုရားရှင်ကိုတေချောင်းကြံစီတဲ့ဒေဝဒတ်ကိုအကြောင်းပြုပြီး
ဝေလူဝံအကြောင်းတော်မှာဤအတိတ်ဆက်ကြောင်းကိုဟောတော်မူခဲ့ပါတယ်ဖျားလောင်းကဗိုင်းရန်တီမြို့နဲ့မနီမွေးရွာငယ်တွေမှာတကြွေဖြစ်ခဲ့ပါတယ်တကြွေရဲ့ဇနီးသူစာတာမှာရွှေစင်းကဲ့သို့သောအသားရည်နဲ့အလွန်လှပသူတူဖြစ်ပါတယ်ကိုကျင့်သီလာကောင်းပြီးတော့လင်သားနဲ့ရောက်ကမများပေါ်မှာရိုသေစွာဖြူးစုလုံကျွေးသူဖြစ်တယ်ဒီနေ့ခါမှာတော့သူစာတာကလင်သားဖြစ်သူကိုခွင်တောင်းရှာပါတယ်မောင်ကြီးရေကျမရဲ့မိဘတွေနဲ့မတွေ့တာတော်တော်ကြာပြီးမှမိဘတွေရှိတဲ့ဘာယန္တီကိုသွားပြရစီမောင်ကြီးလိုက်ဖို့ပါလိုက်အိုးနှမငယ်လေးမိဘတွေနဲ့မတွေ့တာကြာတော့တတိယမှာပေါ့မောင်ကြီးလိုက်ဖို့ပါမယ်နှမတော်အဲ့လိုနဲ့သူစာတာတော့လင်မယားနှစ်ယောက်ကလှဲ့ရင်လေးနဲ့ဘာယန္တီပြည်ကိုတွက်ခင်ကြပါတော့တယ်မြို့ရင်းကိုရောက်မှာတော့မောင်ကြီးလဲပေါ်မှာပဲစောင့်နေခဲ့နော်ကျမဝေစီရရှိရလေးလိုက်ဝင်လိုက်အောင်မင်းအင်းသွားလေမောင်ကြီးစောင့်နေမင်းသူစားတာလေလဲပေါ်မှာစင်းကမြို့တွင်းချေချင်းရှောက်ပြီးတော့လိုအပ်သည်များကိုဝယ်နေမိပါတယ်အင်းမိဘတွေအတွက်ပေးရအောင်ပစ္စည်းလေးတွေဝယ်သွားရမင်းထိုချိန်မှာတော့ဘိုင်နန်တီမင်းကစင်စည်းပြီးတော့မြို့တွင်းကိုဝင်လာနေပါတယ်စင်မမမင်းကြီးကဈေးဝယ်နေတဲ့သူစာတာကိုမြင်တဲ့အခါမှာတော့အလိုအတော်လှတဲ့မင်းကလေးပါလားဒီလောက်လှတဲ့မင်းမဟာငါမိဖုရားပဲဖြစ်ထိုက်တယ်ရိုဖိတ်လာတဲ့တမတ်စိတ်ကိုမထိန်နိုင်စွာနဲ့မင်းကြီးကအတူပါလာတဲ့အမကြီးကိုချက်ချင်းအမိတ်ပေးပါတယ်ဟဲ့အမတ်ဟောဟိုမှာမြို့လေလမ်းမအတိုင်းဈေးဝယ်နေတဲ့မင်းမကိုတွေ့တယ်မဟုတ်လားမမတွေ့ပါတယ်ဗျာအေးဒါဆိုရင်သူ့မှာလင်းယောက်ျားရှိမရှိသွားမေးစမ်းမမဗျာအမကြီးကမင်းကြီးမိတိုင်းသွားမေးတဲ့ခါမှာတော့သူစတာကဟောဟိုမှာရှိရဲ့လဲပေါ်မှာထိုင်နေသူဟာကျမရဲ့ခင်မုန်းဖြစ်ပါတယ်ရှင်ထိုကြောင့်ကိုမင်းကြီးသိသွားတဲ့ခါမှာတော့အင်းလင်းရှိတဲ့ဒါပေမဲ့ဒီမင်းမကိုမှမရရင်ငါမနေနိုင်တော့ဘူးလင်းရှိလဲမရရတဲ့နည်းနဲ့သိမ့်ပိုက်ရမယ်ဘလို့ကြံရမလဲမင်းကြီးကသူ့စာတာမင်းကလေးကိုရှားနိုင်ဖို့ရည်စဉ်းစားလိုက်ပါတယ်ဟာဟုတ်ပြီဒီတိုင်းလုပ်ရမယ်စိတ်ထဲမှာပေါ်လာတဲ့ကြံကိုမင်းကြီးကချက်ချင်းကောင်းထဲပေါ်ပြန်ပါတယ်မင်းကြီးကမင်းမူရန်တူကိုခေါ်ယူပြီးနောက်တော်တော်လေးမှကြားပါရင်ကြားလားငါမားတဲ့တိုင်းလုံးနော်မှန်ပါဗျာမို့တယ်လေမင်းကြီးပေးလိုက်တဲ့ထုတ်ကိုယူသွားပြီးဘယ်သူမှမမြင်အောင်လို့လက်ရင်ပေါ်မှာသွားတင်ထားလိုက်ပါတယ်သူစားတာကတော့ထိုးဖြစ်ပျက်ကိုမသိပင်မရောက်တာကြာပြီဖြစ်တဲ့မြို့တွင်းမှာလှဲ့လေကြီးရှုနေစေဖြစ်ပါတယ်ထိုးချိန်မှာပင်မင်းကြီးရဲ့ကျေလောင်တဲ့အတန်ကဟိမ့်ထွက်လာပါတယ်ဟဲ့ငါရဲ့ဗဒံများဥရှောင်ပျောက်ဆုံးနေတယ်မင်းမြောင်တစား၅ပါးတည်းကမကိုက်အသိင်းချစ်မှအသုံးပြတဲ့အဖိုးတန်ရတနာဟာအခုခိုးခံလိုက်ရပြီမြို့တကားကိုပိတ်ပြီးအဲ့ဒီသခိုးကိုလက်ရှာကြစမ်းမင်းရှင်တွေကတော့မြို့တကားကိုပိတ်ပြီးရှာကြပါတော့တယ်ဟဲ့ဘာဖြစ်ကြတာလဲဗျဘရင်မင်းမြတ်ရဲ့ဗရံများဥရှောင်အခိုးခံလိုက်ရလို့ဟာဗရံများဥရှောင်ခိုးခံရတဲ့အကြောင်းကိုမြို့သူမြို့သားတွေသိသွားတဲ့အခါမှာတော့အလုံးတုံလုံးသွားကြပါတယ်အလိုလေးအတော်အသိရတဲ့သခိုးပါလားဗရံများဥရှောင်ဆိုတာနင်းတဲ့တန်ဖိုးမှမဟုတ်ဘဲခိုးတဲ့သူမိလိုက်လို့ကတော့အမလီမတွေးရစရာပဲတကယ့်ကိုရာဇဝေကြီးတင်ပါပဲလေမျိုးတွေမှာရှာကြရင်းနဲ့မင်းမူတန်းတွေကလက်ရင်တွေရထားရနေရာကိုရောက်လာပြီးရှာကြပြန်ပါတယ်အသေးချာရှာကြဟိတစည်းမမလွတ်စေနဲ့အဲ့လိုနဲ့တချွေလိုက်ပါလာတဲ့လဲကိုရောက်လာပြီးရှာကြပါတယ်ဟွန်းဒီထုတ်ကဘာထုတ်လဲမင်းမင်းနဲ့အမြန်ဖွင့်ကြည့်လိုက်
မင်းချင်းကအထုပ်ကိုဖြည့်ကြည့်လိုက်ပါတယ်အထုပ်ကိုဖြည့်ကြည့်လိုက်တဲ့အခါမှာတော့ဟာဒါဗဒံမြောက်ဥရှောင်းပဲဒါဆိုရင်ဒီလဲပေါ်ကလူယူတာပေါ့ဟဲ့ကောင်လာစမ်းလက်ဖူးလက်ချက်ကိုမိရပဲဟဲ့အင်းကျုပ်ယူတာမဟုတ်ဘူးကျုပ်တခိုးလည်းမဟုတ်ဘူးဘာမှမသိဘူးဗျဘာမှပြောမနေနဲ့လာခဲ့မင်းကြီးစီကိုလိုက်ခဲ့ထိုခါမှာတော့သူ့ဇာတာကအပြေးလွှားရောက်လာပြီမဖမ်းကြပါနဲ့ရှင်ကျမယောက်ျားကလူကောင်းပါမေမင်းဖယ်နေစမ်းကျုပ်တို့ကဘေးရင်အမိတ်တိုင်းဆောင်ရွက်ရမှာပဲဖန်းစည်းခေါ်ဆောင်သွားတဲ့လင်သားဖြစ်သူကိုကြည့်ရင်သူ့ဇာတာလေးကတော့ခြေခွဲဝန်းနေသွားရပါတယ်ငါခင်မောဟာဘာမှမသိလိုက်ပင်ရာဇဝတ်သွားဖြစ်သွားပါရောလားโอ้เย็ดเสร็จไล่จ๋าจี้บ่อ๋อมะญามะตาย้ายแน่นี่ไล่จ๋างาขินม้อนอกกูงาไล่ตั้วเมผิดมาผิดอ่ะลีหมองจี้เอมินนี่ชื่อยောက်ได้คามาတော့อติเอ้ล่ะเดะตะโคบะยิ่นบันดาปิสีโอมาตะโคเดะตะโคลูตะก้งโกทุบปีข้องเผ็ดตะสีอะลูลีทุกข์รอยောက်จ๋าบ่าพอล่ะอานาบะกวดตาริกาတကြွေကိုတုံအောင်ခေါ်ထုတ်သွားတဲ့အခါမှာလမ်းမလေးကျိန်နဲ့ရိုင်းနဲ့ညင်ပင်နှိပ်စက်ကြပါတယ်။ gain ခုံးကွာလူတကုံးကိုရောက်တဲ့အခါမှာတော့တကြွေကိုစင်းနီတုံးပေါ်ခေါင်းတင်ပြီးလှဲသိမ့်လိုက်ပါတယ်။အိုးငမောင်ကြီးကိုတက်ကြတော့မင်းငမောင်ကြီးမှာအပြစ်မရှိဘူး။ तू ဟာခိုးသူမဟုတ်ဘူးဘယ်လိုလုပ်ရမလဲ။သူစတာကတော့ပူဆွေးတောင်းလောင်နေတဲ့တောကကိုမြို့သိမ့်ပြီးအထက်ကိုလှုပ်ချီကဤလောက၌တိလရှိသူတို့အားအနိုင်ကျင့်၍နှိမ့်ဆက်ညှင်းမတ်တဲ့လူယုံမာတို့ကိုတားမြစ်ပိတ်ပင်နိုင်တဲ့နှကောင်းနှမျက်တွေများမရှိကြတော့လေသလားလောကကိုစောက်ရှောက်တဲ့လောကပါလာတရားတို့ကွဲပြောက်ကြပြီလောတမာဒီဝနှကောင်းနှမျက်အပေါင်းတို့ဤအတိုင်းရှုစိမ့်ကြပြီလောထိုချိန်မှာတော့တော်ရင်သာနှက်ပြီမှာရှိရဲ့တရားမင်းမှာအလိုငါရဲ့ဘန်နုကမလာမြတ်ကြောက်ပြားဟာတင်းမာပူနွေးလာပါလားဘလို့များအကြောင်းတို့ရှိလေတလေအလိုလူပြီမှာတီလကုံနဲ့ပြည်စုံနဲ့သူ့စတာအမျိုးသမီးငယ်တယောက်ကတိုင်တင်နေပါလားဘာရနေသည့်မင်းရုပ်ကြောင့်မတရားမှုတွေဖြစ်ပေါ်နေတာကိုငါလစ်လူရှုထားလို့မဖြစ်ချေဘူးတရားမင်းကလူပြီကိုဆင်းလျက်မိမိတကိုးနဲ့ပြုတ်လွတ်လိုက်ပါတော့တယ်ဆင်းနေတုံးပေါ်ကအပြစ်မဲ့တကြွေဟာမင်းမြောက်တစား၅ပါးနဲ့ဆင်ပေါ်ရောက်စီဆင်ပေါ်ကမင်းရုပ်ဆင်းနေတုံးပေါ်ရောက်စီအဲ့လိုပြောင်းလဲရောက်ရှိသွားတာကိုဘယ်သူမှမသိလိုက်ကြပါဘူးအာနာမကွက်သားတွေကတော့ဆင်းနေတုံးပေါ်မှာရှိတဲ့ဘိုင်ယနတီမင်းကိုရှားဆွေသားမှတ်နေပင်အချိန်ကျပြီစီရင်လိုက်တော့စီရင်ပြီးမှဘယင်ကြီးမှန်းသိလိုက်ရပါတယ်။ဟာဘယင်ကြီးပါလား။အလိုလေမင်းကြီးကဘလို့လုပ်ပြီးဒီရောက်နေရတာလေ။ဘယင်ကြီးကိုစီရင်ပြီးသားဖြစ်သွားပြီ။ထိုချိန်မှာတော့တကြမင်းကကောင်းငင်မှာကိုထင်ပြပြီးအီမှုကိုစီရင်သူမှာငါတကြမင်းဖြစ်တယ်။စင်ထက်မှတကြွေလူလင်အားငါကိုယ်တိုင်ဘေးသိပ်သွမြောက်အံ့ချင်းတို့တရားမဆောက်တော့မင်းတို့အုပ်ဆိုးတဲ့နိုင်ငံမှာမိုးတည်ပင်အချိန်မှန်မရွာတဲ့စင်ပေါ်မှာရှိနေတဲ့သွေကိုဘိသိသွမ်းမြောက်လျက်သူ့ဇာတာကိုလည်းမိဖုရားကြီးအရာ၌ချီးမြှောက်လျက်အဲဒီနောက်မှာတော့တရားမင်းကကောင်းငင်မှာရက်ပြီးတရားမဆောက်တော့မင်းကသင်တို့ကိုညှင်းပန်းနှိပ်စက်ခဲ့ပြီးအခုတရားဆောက်တော့မင်းကိုယူကြကုန်တော့တရားမင်းကဆုံးမပြရနဲ့ပဲနှက်ပြီကိုပြန်တက်သွားပါတော့တယ်စပောင်းတဲ့ခါမှာတော့ထိုစင်ကတရားမဲ့တဲ့မင်းကဒေဝဒတ်တရားမင်းကအရှင်အာနန္ဒာသူစာတာကရတောတရားဒေဝီတကြွေကဖျားလောင်းဖြစ်ခဲ့ပါလိတော့တယ်ကဲကလေးတို့ရင်ဒီဆက်တော်ကတော့လောကပါလာအကြောင်းနဲ့တရားကိုတရားကပြန်ဆောက်တဲ့အကြောင်းကိုဥတီပြီးဟောကြားတော်မူခဲ့တာပေါ့ကွယ်လောကကြီးမှာမတရားမှုနဲ့
นายลูกเหม็นแท้ผู้จิ้นลงยาเลยสู่รากอผู้จิ้นขันยาได้ตัวกะโกจิ้นตีลาไม่เปียสงยินเลยเพิ่นแม้ดามาบ่ฮู้อผู้จิ้นขันยาบ่ด้วยหวยจ้วยต้งเต็นปาลาเก่งยินเลยเพิ่นแม้บ่ฮู้แค่ยินเนาะบะลูไม่เตียหมู่မျိုးไม่สู่นี่ก้องชุบยาสมิ่บ่กวยมาเตียเลยไม่ผู้มีจาบาทีนี้มาเตียผู้ขันยาได้หวยจ้วยမျိုးกูเลยไม่ผู้มีจาบาทีนี้ลูอู้กะเซนน่าผู่ไล่ปาเลยกวย ပုံမီလေးရတော့ဒါပါပဲကွယ်အခုလိုမျိုးစိတ်ဝင်စားစရာကောင်းတဲ့ပုံမီလေးတွေကိုနားထောင်ချင်နေဆိုရင်တော့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပြီးအားပေးကြပါအောင်ခင်ဗျာ